ဒီလိုမျိုးကဘာတည်းလဲဆိုတော့တမောကြောတိဗရဗရာရေနောအဲဒီလိုမျိုးကဘာတည်းလဲဆိုတော့ဒီမိဘဝဘဝကဒါနာမျိုးတွေဒီလိုမျိုးတွေဒီမိမိကရှိတဲ့ပုဂ္ဂိုလ်ကြတော့အဲဒီပုဂ္ဂိုလ်လေးဆိုတော့ဒီဘဝမှာအလုံးတရားမှာဆင်းရဲတယ်မိဘတမ်းမှာဝင်သားရမိဘကလည်းအလုံးတရားဆင်းရဲတယ်အဲဒီဆင်းရဲတဲ့မိဘတမ်းမှာမိမိကဟောလူလာဖြစ်ရတယ်အဲဒါအမောင်တွေကလားအမောင်တွေကလားအမောင်တွေမှာလေအမောင်ထက်မ
among the Gana, among the Gana, among the Mani, among the Mani, among the Lu, among the Lu, among the Dwade Bugu, among the Dwade Bugu, to Bugu, who we meet to Wawaga, Tana Luzi, Dila Luzi, to see the Bugu Jana, see it at Mibata, Lula Bido Pit, and about it, among the Gana.Among them, I love you, among them, I need it. Oh, Nabawa, and Dana knew the machine to do a machine, till I'm a machine to go to a teacher, Chananda, Nia, Yoga with another. The Diyadi Yaha, you know, Kudu Diyadi, you, oh, do a little Naruga among the other. Nero among the other. Nia.Looked up, Mandy looked at a Mandy looked up to Baba here, Lubu Napu, to Ragar, Malero, and I know who to be a book of Among Dega, Among Dega, Among Dema, Among Dema, a Mandy look, Mandy look, a Lindware Boku, a Lindware Boku, maybe the Ritia, you know, Napawa, Waga, maybe you know, Dana Music Machine.
تو باندي ما يتمي مانكين توامي انا مومني تتشام وين لا مومني اني مومني وين لا دو ايما لا يسا بيا ني تانغا رو ما يا تويه او نا بوا بوا غا نا سيي لو بيبادي سيي دي بوا ما ما فيا نا اكو كا داي غا رو تانغا دي تويه دو لي بيمي ما لو جيا ما با تكا دي لي لو جيا دي با دان دو لي ตางาโดเปียนเนี่ยตุยอกุเนี่ยกามาโหญัตสอเปียกุโดเนี่ยทีเนี่ยตัวตางาโดมาเนี่ยถอดไปแล้วกามาลุเสียแล้วกว่าดิอีกะนี่ดิชื่อเสียงนี่เนาะญัตสอเปียก็มาปัสซาโดกุดาเนี่ยญัตสอเปียกุลุเมย์ถึงกระทั่งมาได้ไอ้นี่มาลากุละมาญัตสอเปียก็มองนี่ลุเลยญัตสอเปียมีเนี่ยอ๋อไอ้นี่ตุติซีดะนาปออองดูพี่เนาะตะกะเนี่ยญัตสอเปียไอ้ นาดีบุกกระติรอฉินาดีบุกกระกุรอมเนี่ยที่อ่ะไอ้นี่ล้ํามาเว้ยกาเนี่ยคลีนคลีนนี่เนาะไอ้นี่ญาติเราเนี่ยไอ้นี่เพิ่นมาทันนี่เนาะไอ้นี่มามีกามีพยามามีกาอยู่เนี่ยปุ้งนี่ปุ้งนี่ต้องจําไอ้เราตะกะเนี่ยจีนโยอยู่ตรงนั้นป่ะไอ้นี่อยู่เนี่ยจุที่เราญาติเราเนี่ยก็เปียวอยู่เนาะเชียนน่ะดาก็มีดิชิพยาไปจ้ะอีดิเตะดิกะเลมาเนี่ยตะนี่ตัว တတိယရုပ်ဖြစ်နေပြီဒီကရုပ်ဖြစ်နေပြီဟဲ့လားအဲ့ဒါနဲ့အဲ့ဒီလူပြီးတော့ပေါင်းနေတဲ့ရပ်ပါတယ်ပေါ့ပေါင်းနေတဲ့မှာတခါတည်းတိတိကျကျနဲ့ပေါင်းနေတဲ့မှာတီးဆိုးပြီးတော့ပေါင်းလေကောက်အဲ့ဒီအချိန်မှာဘူးချင်းချင်းကြီးကဆုံးတခါတည်းမြင်းကြီးနဲ့ပြန်လာခဲ့တော့အဲ့ဒီပေါင်းနေတဲ့ကတချင်းထူဆိုတာကြားမိလေအဲ့ဒီခင်းနေဦးလဲတော့အဲ့ဒီမှာ มาลิกาก็เลยไอ้นี่มาชิมิจิปานิบาติเสร็จแล้วก็หมอบเชลุบ่นี่ไอ้นี่ก็นี่พี่တော့သူရဲ့ရှင်ဘူပါဒီနောက်ကလိုက်လာတယ်အဲ့ဒီမှာရှင်မြင့်ကြီးကတခါတည်းအဲ့ဒီမာလိကာပြီးဘုရားရောတောက်လျှောက်ခေါ်တော်လိုက်တော့အဲ့ဒီမိဘုရားရောက်လိုက်တော့ဘုရားကြီးဖြစ်တယ်အဲ့ဒါကြောင့်သူ့မိတာအဲ့ဒါ ชิมิจิกะเอรมาลิกาเนี่ยโลกมาบดุอฉิโซเนี่ยมาลิกาก็ติดิโอ้ตุ๊ยเจตุติสิโดมองพยาก็ฉิโซมาสิตุ๊ยก็นิ่บๆไปเตยตะโบอะอย่างโลกมามิมิดาอฉิโซมิมิกูดาอฉิโซมิอะไรเนี่ยมาลิกาก็ปยาจิกะนะโตมินจิเนี่ยโหดิโลกมาติมิมิกูเนี่ย ဘူးပြီးတော့ချစ်တယ်ပုံရှိဘူးမိမိကိုယ်ကိုမိမိအခြေဆုံးပဲလို့ပြောတယ်အဲ့တော့သူကအဲ့လိုဖြေပြီးတော့သူကအဖြေကဖြေစင်လာကတော့အဲမောင်တို့ဖះကိုတည်သူကပန်းတယ်မရဲ့တမီးဆင်းရဲတဲ့တမီးကငါမြောက်သားလို့သူကမိဖះကြီးဖြစ်တယ်ငါ့ကိုသူချစ်တယ်လို့သူကပြောတာဘူးတော့သူကမိမိကိုယ်ကမိမိချစ်တယ်တူတော့အဲ့ဒါနဲ့မကျေနပ်တော့အဲ့ဒီ မိဖုရားကပြန်ပြီးတော့မေးမောင်းတော့ဖုရားကဟိုတော့ကမှာဘာလို့ချစ်ဆုံးလဲအဲ့တော့သူကလည်းသူကလည်းမိမိတာချစ်တယ်ငါချစ်တယ်လို့မပြောဘူးငါလည်းသူ့ကိုငါလည်းတော့ကမှာငါကငါအရင်ချစ်ဆုံးပဲအဲ့လိုပြောတယ်တို့ဒီကမှာအဲ့ဒီမှာဒီအကြောင်းကိုပြောဆိုပြတာတော့ပြီးတော့ရှောက်တယ်ရှင်ဘုရားဒီလိုတော့တော်တော်လို့ရှိတယ်မိမိကိုချစ်တယ်ဆိုတဲ့ပုဂ္ဂိုလ်ကတပည့်တော် ဥစ္စာကဘာနာတိဝတ္တအာဒိနာဒါနာကမိနိမိတ်သာသနာတို့တဲ့ဒုစရိယတရားတွေမပြည့်ဘဲနဲ့ဥဒ္ဒတရားတွေပြည့်တဲ့ပုဂ္ဂိုလ်တွေအဲ့ဒါမိမိကိုယ်ကိုချစ်တယ်လို့တွေးတော့ဥစ္စာတွေအဲဥဒ္ဒဝတ္တပိတ္တဝတ္တကုဒ္ဒဝတ္တသဝပလဘဝါစာတို့တဲ့ဝဇိတုစရိယတရားရှောင်ကျင်တဲ့ပုဂ္ဂိုလ်ကမိမိကိုယ်ကိုချစ်တယ်ပိတ္တံဝတ္တပိစာတိတိတို့တဲ့မနောမိတ္တဒုစရိယတရားတွေရှောင်ကျင်တဲ့
ကျွန်တော်တို့ရဲ့ချစ်ရမရောက်ဘူးလို့တကယ်လို့ဒီအဲ့ဒီမှာမြတ်စွာဘုရားဟုတ်တယ်တဲ့မိမိကိုယ်ကိုချစ်လို့ရှိရင်သူ့ရဲ့တရားတွေပြုတဲ့ပုဂ္ဂိုလ်ကတော့မိမိကိုယ်ကိုဘယ်လောက်ချစ်တယ်လို့ဆိုဆိုချစ်ရမရောက်ဘူးအဲ့လိုကျွန်တော်ပြအတ္တနဲ့တိပိယဉာဏနာဘာပိယတာလူသေးလို့အဲ့လိုမြတ်စွာဘုရားဟောတယ်ဟုတ်လားအင်းဒါလည်းမှတ်မြောက်သူလေ
ကျေးဇူးတရားကြီးဘယ်လိုကျင့်ရမလဲကုသိုလ်တရားကုသိုလ်တရားဖြစ်အောင်ပွားဖြစ်အောင်ပွားကျူစာပြုရမလဲကျူစာပြုရမလဲမိမိကိုယ်ကိုမိမိကိုယ်ကိုရှင့်တယ်ဆိုရှင့်တယ်ဆိုဘယ်လိုကျင့်ရမလဲဘယ်လိုကျင့်ရမလဲအကုသိုလ်တရားအကုသိုလ်တရားမဖြစ်ပွားမဖြစ်ပွားမေတ္တာကျင့်ရမလဲမေတ္တာကျင့်ရမလဲမိမိကိုမိမိကျေလို့ရှိရင်ကုသိုလ်တရားတွေပြုလုပ်ပါမိမိတို့တတ်ဆွမ်းတဲ့များဒါနာတွေပြုပါမယ်
မိမိချစ်ရရောက်ပါတယ်တဲ့မိမိကိုယ်ကိုမိမိချစ်တယ်ဆိုတော့လည်းဒုစရိုက်တရားတွေပြုနေတဲ့ပုဂ္ဂိုလ်ဟာအဲ့ဒါမိမိကိုယ်ကိုချစ်ရမရောက်ပါဘူးအဲ့ဒါကြောင့်ဘုရားတို့မိတို့အနာတမိတို့ဝိတာကတို့ကြည့်ပါတော့အဲ့ဒါသူတို့မှာလာတော့မှလည်းတခါတည်းအလေးကလာခဲ့လို့တခါတည်းတတိတမိတိတတိသားတွေအားဖြင့်ဖြစ်ငါချင်းမင်းတွေဖြစ်အဲမြတ်စွာဘုရားသာသနာတော်နဲ့တွေ့လိုက်ပြန်တော့လေဒါနမှုတည်သီလမှုတည်ဘာဝနာမှုတည်တွေ့လိုက်တာအဲဟုတ်ကဲ့သူတို့တည်တော့ပဲသွားတယ်ခုနတ်ပြည်မှာသူတို့နေကြရတယ်ဘုရားကလည်းမဟုတ်လားအေးအဲ့ဒါကြောင့်အလင်းတွေကလာပြီးတော့အလင်းတွေနေအမှန်တွေလုတ်တော့ပါလေအလင်းတွေကိုသွားရပါတယ်လို့ဟုတ်လားအေးအဲ့ဒါကြောင့်အလင်းတွေကပဲလာလာအမောင်တွေကပဲလာလာမိမိတို့အမားတွေမလုပ်ဖဲနဲ့အမားတွေလုပ်ဖို့ရည်ရည်တယ်ဒီဘဝမှာအမားတွေလုပ်ဖို့ရှိရင်အဲ့ဒါအလင်းတွေကိုပြသွားရမယ်ဒီလူကုန်တော့ဟောလာအေးအဲ့ဒါကြောင့်မို့ယနေ့ရက်ထုတ်ထုတ်တကဓမ္မတွေလည်းမိမိကိုယ်ကိုမိမိဖြစ်တဲ့သူရင်အာဟုတတရားကိုရှောင်တင်ပြီးတော့ကုသတရားပြုပါလို့ပြောသန္တာရတုတ္တရာတိလံရခန္တုသဗ္ဗတာဘာဝနာမိတ္တာဘုံတုတရံတုဘဝတာကေရံဘုံတော်ယန္တနာသုံးရမြတ်တဲ့မြတ်ကိုရှိကဟိုညောင်းကုန်တာရကဒါကမဘုံတုလောကောင်းတုတုံမီတင်တာရကအတ္တကမဘုံတုလောကောင်းတုတိသတ္ထာယယန္တနာသုံးတော်ကံကံယေကျုံညာတို့ယူတိတရာတရားတို့တိဖြင့်ဒါနံပိလူစာကနိဗ္ဗာန်တိုင်ပေါက်နေတဲ့ဗာဒမီမြောက်ညတာနာကုတရံဒုစေတနာသုံးပါးဤထားဤကျူသောမတိလှူဒန်းတော်မူနိုင်ကြပါသည်ဟုတည်း။သီလ၅ပါးပြည့်စက်သည့်အထင်းကြီးနှင့်ဆယ်လီပိုင်းချကိုကျင့်လို့ခေါ်တဲ့သီလတရားတွေကိုလည်းပဲသဗ္ဗဇာနိယောနိဗ္ဗာန်ကမပြတ်ခါသူပေါင်းသောနေအစ္စာမှုကြမသည်ကျင့်သုံးဆောင်တည်တော်မူနိုင်ကြပါသည်ဟုတည်း။ဘာဝနာပိရတသမထဝိပဿနာဘာဝနာလုံးဝထက်တန်လို့နဲ့ကျွမ်းလောင်မှုပြီးတော့ကြည်ပြုကြမှုဒီဟုံးတို့ကောင်းတော်မှာတွေ့ဖြစ်ကြပါသည်ဟုတည်း။ဘဝသာကတံဒါနသီလဘာဝနာဖြစ်ပါလေကာမရူပအရူပဘဝပင်လေရည်ရည်ကြည်ကြည်ကိုလက်လေတတံဒုမကေရှိတွေ့သင်မောလင်ပြတ်မသွေမကောက်ကောင်းရောက်အောင်တောင်းဆောင်မသွေကုမြောက်တော်မူနိုင်ကြပါသေးကုန်သည်ဒါဒုဒါဒုဒါဒုဒီလိုဒီဒါနာသူရဲ့သူဒီကလည်းရဟန္တာမထေရကြီးရှိပါအဲဒီရဟန္တာမထေရကြီးကအဲသူလည်းရတဲ့သွားရပြီးသူလည်းဒီအိမ်မှာဒီထောက်ခုနေတာသင်္ခါနေတာ10မိနစ်ကြာနေသူ10မိနစ်အတွင်းမှာမေတ္တာစာဝင်စားမေတ္တာစာဝင်စားဖို့ကအဲဒီထောက်လုခံပါတယ်အဲတော့နာမေတ္တာဒီကြီးအဲ့ဒါကြောင့်ဘုန်းကြီးတို့တန်ဃာတော်အရှင်မြတ်များသုဒ္ဓကုသပဲဖြစ်ဖြစ်ဒီတားရင်းနာရင်းမှာပဲဖြစ်ဖြစ်ဟောဒီမေတ္တာတုတ်ကအမြဲတမ်းရွတ်တယ်ဟုတ်လားအမြဲတမ်းရွတ်တယ်အဲမြေတာဒါမေတ္တာပို့ပြီးမှအလုခတာဒါတို့ကဓမ္မတွေကုသတူပွားအောင်ဆိုပြီးတော့အဲဒီတူတိကမဖြစ်ပြီးနှလုံးကိုပြီးတော့ဟောပြီးတော့ဒါမေတ္တာတုတ်တရားဟုတ်လားအဲ့ဒါပါဠိတွေဆိုတော့ဟိုတို့ကဓမ္မတွေလည်းနားလည်အောင်ဆိုပြီးတော့မင်းကောင်းတရားတို့ဖြတ်ပြီးကုတယ်မေတ္တာလေးခံတာဒါတင်လိုက်တယ်လေလုံးစုံများစွာလုံးစုံများစွာသတ္တဝါသတ္တဝါချမ်းသာကိုစိတ်ရဲပါစေချမ်းသာကိုစိတ်ရဲပါစေဥပယံပိဥပယံပိကင်းစင်ဝေကင်းစင်ဝေငြိမ့်ကြပါစေငြိမ့်ကြပါစေဒါတော့ကဘာမှရှိတဲ့အလုံးပုဂ္ဂိုလ်ဒီအလုံးပြုပြီးတော့တခါတလုံးတည်းပေါ့နောက်တခါနတ်မျိုးခွဲလိုက်ကြောက်တတ်တဲ့ပုဂ္ဂိုလ်ရှိတယ်
ကျင်းလက်ပါချင်း ကျင်းလက်ပါချင်း က
ကင်းစင်ကြပါစေကင်းစင်ကြပါစေအထင်သေးခြင်းအထင်သေးခြင်းအချင်းချင်းအချင်းချင်းကင်းစင်ကြပါစေကင်းစင်ကြပါစေရှင်ရဲ့လူချင်းရှင်ရဲ့လူချင်းအချင်းချင်းအချင်းချင်းကင်းစင်ကြပါစေကင်းစင်ကြပါစေဒါမေတ္တာတုပ်လာတဲ့မေတ္တာဘုရားပဲအဲ့ဒါလေးဒီချင်းနဲ့အမြနေအတွက်ဒီဝင်ကိုယ်ကိုရှင်နေစေရှိကုန်မယ်နေအတွက်ကျွန်တော်မနဲ့အိယတာနေဝင်ကြောညာအိယဝင်အဲတော့အနန္တငါဂုံတော်ညာညွတ်တော်ကတော့အနန္တအနန္တငါမောရှိခိုးအိယမယ်နမောတူတူရှိရှိမရရဲ့နမောဗုဒ္ဓတနမောဓမ္မတနမောသံဃတနမောမာတာတိတုတနမောအာသရိယတအဲအနန္တအနန္တငါမောရှိခိုးကမျက်နာတင့်လေရေကုန်ခြင်းရင်းစင်မေတ္တာဟောပါမိမိမျက်နှာတက်ပြီးဒီအထာမျက်နှာလေးတက်ပြီးဤတည်းလေးရှိလို့အလုံးလို့တတ်တော်များလဲကျမကြပါကြီးထက်လက်တော့ကြီးကြီးပဲသူဤကြပါသည်ပေါင်းမဲ့သူလမ်းမဲ့ကြပါသည်လို့တည်ရင်တည်ရင်ရော့ရွံ့ရွံ့လုံရှင်းတည်ထားပါမျက်နှာတည်ရင်တည်ရင်လည်းမိမိခန္ဓာကိုယ်ကြီးရတခါတည်းအဲလုံရှင်းရတခါတည်းဖြစ်ပြည့်ပြီးတော့တခါတည်းဆုံယုတ်ပြီးတော့တော့တူးတက်လာတာကိုအဲလုံရှင်းတည်ကြတယ်အဲအူအူပြီးတော့လာဘုန်းကြီးတို့ကတော့ဒီတိုင်းတော့ဟုတ်တယ်ခုဒီကလာနေဘုံကြီးရောက်နေအခုထိုင်နေတဲ့ရောက်နေမတူတော့ဘူးဟုတ်လားအေးအဲ့ဒါကြောင့်ညေတာဖြစ်ဖြစ်နေတဲ့ရုပ်တရားလေးအဲ့ဒီမှာရုပ်ကလည်းပြန်စိတ်လည်းပြန်ပြင်ဆင်နိုင်ရသူ့တိုင်းလာဒုက္ခလေးပါမိမိတို့ရုပ်ခန္ဓာပြင်ရတယ်လို့မိမိစိတ်ကလည်းဒေါဝဒေါသမောဟတွေ့တဲ့အာဟုတုတရားတွေမူဝဲအောင်အဲအနုဘအဒေါသမောဟတွေ့တဲ့ကုတုတရားတွေဖြစ်ပေါ်အောင်မိမိစိတ်ကလည်းပြပြမှာလို့အဲဒါကြောင့်ရုပ်ကိုလည်းပြင်စိတ်လည်းပြင်ပြင်စင်တိုင်းရာပြတိုင်းလာသူကမိဘတိုင်းနေလေဟုတ်လားဒီအဲဒါကြောင့်ယနေ့ဒီဓမ္မဘောပြုတော်ကောင်းတို့လည်းအဲယုံကြည်ပြီးရုပ်ကိုနေ့စဉ်ပြင်းတယ်လို့စိတ်ကိုလည်းပြင်ပြီးတော့ကုသိုလ်တရားတွေပြုတင်ကြပါစေလို့ကိုနိကရှုပေးပြီးတော့ဒါလေးတရားသိမှာသဗ္ဗိတိယဝိဝိဇံတုတောဘောရောဘောဝိနာတတုမာတိယဝံတောတရာညာသူပိတိယာဤဘောဘောဝသောဘဗုဒ္ဓံဘာဝိနာပြေဘာဝလူတေသူမကဖွင့်တော်မူညာမြတ်စွာဘုရားတို့ဒီကုဒီသောအနုဘောတို့ကြောင့်၎င်းသောဘဓမ္မနုဘာဝိနာချက်မြတ်စွာဘုရားဟောကြားမည်ဟောတိတရားတော်တို့ဒီကုဒီသောအနုဘောတို့ကြောင့်၎င်းသောဘတန်ခါနုဘာဝိနာချက်အရိယတန်ခါသမှုတိတန်ခါတော်အရှင်မြတ်တို့ဒီကုဒီသောအနုဘောတို့ကြောင့်၎င်းသောဘပုညာနုဘာဝိနာချက်ဘုရားမူရှိသောတန်ခါတော်အရှင်မြတ်တို့အားဒီကကာမဖြစ်လူတော်မဲ့ဝတ္ထုတို့ကိုဆက်ကပ်ဉာဏ်ပါရမြတ်ပုညာကြောင့်၎င်းတူမီတင်တာကဒါကမပေါင်းသူတို့ကောင်းလို့တပ်ပြီးဒီရောက်လို့သူတို့ပြည့်အောင်ရအောင်လို့ဒီဥပ္ပိသံတို့ဝိဇောရှောင်ရှားသွားကြပါစီကိုတိတူမာကတင်တာကဒါကမပေါင်းသူတို့ကောင်းလို့ဒီတန်တာနေစိတ်အစဉ်ကိုရှင်၌တောဘောဇာချို့ရင်ဥဖြစ်ရတဲ့ဒုက္ခလူဒီ၎င်းရောဘောဇာခန္ဓာကိုယ်မှာကြရတတ်တဲ့ချို့ကဝိဒနာဟုတမျှတို့ဒီ၎င်းဝိနတတုပိတ်ကြပဲဖြာဤမနာပြီတခဲတို့ကိစေကလက်ပြောက်ကြပါစီကိုဒီတူမာကတင်တာကဒါကမပေါင်းသူတို့ကောင်းလို့ဒီဣဇာတိကဘာယိတိတုကိုယ်တွဲကိုဘနဌာနဣန္ဒွေဣမနဌာနအယံတွဲအယံမနဌာနစီးပွားရေးလုံကအတွဲအပြည့်နဌာနတို့၌အန္တရာယမြင်ရတဲ့အန္တရေမမြင်ရတဲ့အန္တရေပေါင်းတို့သည်မဟာဘဝန္တုယနေ့မှစ၍ဘေတော်မှမကြရောက်နိုင်ကြပါစေကုန်သည်သုံးမကံတင်ထားရကဒါယကမပေါင်းသူတော်ကောင်းတို့အားဣဇာယနေ့မှပဋ္ဌာယစသည်ဒုက္ခိတာဟောတုကိုယ်စိတ်နှဖျားဘေးရန်ကွာ၍ကြားမှကြပါစေချမ်းသာကြပါစေအာရုဒ္ဓတမ္ပနာဟောတုအနာယောဂကင်းကြားမှခြင်းနဲ့ပြည့်စုံကြပါစေချမ်းသာခြင်းနဲ့ပြည့်စုံကြပါစေဓနာတမ္ပနာဟောတုဇိဝဥစ္စာယေရနာချီမိအထွေထွေတို့ဒီအလားတူပွားသည့်ဖြစ်၍ကြွယ်ဝချမ်းသာကြပါစေပုံညတမ္ပနာဟောတုသာသနာပြုနိုင်သောဘုံကံလက္ခဏာနဲ့လည်းပြည့်စုံကြပါစေ။ယထာတုခံယထာတုခေနကြံပြမမချမ်းမြသာသာဖြင့်ဒီကာယုကအသက်ရာတို့ရှိကြကုန်သည်ဘဝဘုံတုကောင်းစွာမတွေ့ဖြစ်ကြပါစေကုန်တည်းတာဒုတာလုတာဒုတာဒီကံတော့ဘုန်းကြီးတို့အဲဘုန်းကြီးလုံနေတာကတော့သာသနာပြုလို့ကတော့ဘုန်းကြီးရပြန်ပါအဲ
ဒီရှာလို့အဲ့ဒါလေးဘုန်းကြီးကအဲဒီကလေးလေးတူးနေတယ်ဖြစ်နေတယ်။နောက်ခုဘုန်းကြီးရဲ့အကြောင်းကလည်းဒီရှာတော့တောင်းလို့မှာခုဘုန်းကြီးဒီအသက်85နှစ်ဒီဘက်ကျတော့အဲဘုန်းကြီးရဲ့မေလိုဒီရဲ့အိမ်ရောင်ရောင်းပြီးတော့အဲ့ဒီမှာညီဝေပြီးမှအဲ့ဒါခုဓမ္မရုံဘုန်းကြီးကမ္မထဓမ္မညအဲ့ဒီမှာဆောက်တာဆောက်တာပြီးမှဘုရားဥပဒနာပဲကိုအဲ့ဒါဘုန်းကြီးအဲ့ဒါတိပိဆရာတော်များပြေးပြီးတော့သခါနေတန်းနေတန်းအဲ့ဒါခုနှစ်နှစ်လောက်ရှိတယ်အဲ့ဒါသခါမွေးလုတ်တယ်အဲ့ဒါလုတ်တော့ခုသခါမွေးမှာဒကမတရားအဲ့ဒီကများတယ်လူတွေဒကာတွေနဲ့စားလို့ရှိရင်ဒကာကတော့ဘယ်လောက်ရှိလဲဆိုတော့သူက50လောက်ရှိတယ်ဒကမတွေကြတော့100ကျော်ပဲအဲ့ဒီမှာအဲ့တော့နေစီယာကအဲရုပ်ကြီးကြောင်းတော့နေနေတော့အဲ့ဒီမှာရှိရတယ်အဲ့ဒါကြောင်းကြီးကြောင်းတော့တဆောင်းနေဆောက်နေတယ်အဲ့ဒီအဲ့တော့အခုဒုက္ခဓမ္မတွေလှူတဲ့ဘုသူဟာဘယ်လိုအာရုံထားမှာကအဲ့ဒီအဲ့ဒီဒီကြီးကလှူတဲ့တဲ့မှာလည်းမိမိတို့ပါတယ်ရုပ်ကြီးကြောင်းတော့တဲ့မှာလည်းမိမိတို့ဒီမှာပြီးတော့လှူတာနေတော့အဲ့ဒါကိုအာရုံပြုပြီးတော့ကန်ကြီးနေထိုင်အောင်လိုက်ကျွန်းဣဒံမိပုညံဣဒံမိပုညံဘာတဝေခယအဘဒဝေခယဝါဟောတုဝါဟောတုရှင်မယရှင်မယဘုရားတိတော်တို့သည်ဘုရားတိတော်တို့သည်ယံမှုရှိသောယံမှုရှိသောဘုရားတော်ဘုရားတော်ရှင်မြတ်တို့နှင့်တကွအရှင်မြတ်တို့ဒီဘွားဒီလချစ်ခင်ဒီလချစ်ခင်ဥတော်ခြင်းသောရေအပေါင်းတို့အားပေါင်းတို့အားချမ်းသာစွာချမ်းသာစွာပရိယတိသာသနာပရိယတိသာသနာပฏิပတိသာသနာပฏิပတိသာသနာသာသနာတော်နရကိုသာသနာတော်နရကိုချမ်းသာစွာချမ်းသာစွာထမ်းဆောင်နိုင်ပါစေခြင်းထမ်းဆောင်နိုင်ပါစေခြင်းအကျိုးငါအကျိုးငါဒီမကြရေးဒီမကြရေးရောဂီကြောင်းတော်အတွက်ရောဂီကြောင်းဆောင်အတွက်လူတော်ကိုလူတော်ကိုဝိထုတို့ကိုဝိထုတို့ကိုတရားရှင်လားတရားရှင်လားသောပြထံ၍သောပြထံ၍ဆက်ကဆက်ကလူထားမာဤလူထားမာဤအရှင်မယအရှင်မယဤတို့ဤတို့လူထားရသောလူထားရသောဌာနဌာနကုတုကံကုတုကံစေတနာသောတိယသောသောတိယသောတိလတိလကုဓုကံကုဓုကံစေတနာစေတနာပောညယသောပောညယသောဘာဝနာဘာဝနာကုဓုကံကုဓုကံစေတနာတို့ကြောင့်စေတနာတို့ကြောင့်ဘုရားတိတော်တို့ဤဘုရားတိတော်တို့ဤကုတွင်ကုပကုတွင်ကုပဣန္ဒွေဣန္ဒဣန္ဒွေဣန္ဒအညာတွင်ဣယံပအညာတွင်ဣယံပနထာနာ၌နထာနာ၌ဝေဥဝအန္တရေဝေဥဝအန္တရေညာအတွင်တွေတို့သည်ယံတကယ်တို့သည်ကိုဝေမရောက်ကိုဝေမရောက်ကင်းစင်ကင်းစင်လွတ်ပြောက်ပြီးတည်းရဲ့လွတ်ပြောက်ပြီးတည်းရဲ့စီဝါဥစ္စာစီဝါဥစ္စာယတနာရှိမူယတနာရှိမူအတွင်တွေတို့သည်အတွင်တွေတို့သည်ဒီအလာဒီလေပါကိုပွားသည်ဖြစ်၍ကိုပွားသည်ဖြစ်၍ယောဘုရားယောဘုရားသာသနာတော်ကြီးအားသာသနာတော်ကြီးအားဖြစ်စီယဒုက္ခဖြစ်စီယဒုက္ခဓမ္မဒုက္ခဓမ္မဒုက္ခနထာနာဖြင့်နထာနာဖြင့်ကိုပွားတော်ကိုကိုယ်ဝါတော်ထုနိုင်တော်အာထုနိုင်တော်မြို့ကောင်သားအမျိုးကောင်သားမြို့ကောင်သမီးများမြို့ကောင်သမီးများဖြစ်ကြပြီလင်ဖြစ်ကြပြီလင်ဒီကောင်တို့ရောက်ဒီကောင်တို့ရောက်ဘုရားတိတော်တို့သည်ဘုရားတိတော်တို့သည်ဣဒာနေနေခြင်းပရိသေနေနေခြင်းဘူခြင်းဘူခြင်းနာခြင်းနာခြင်းတည်ခြင်းကိရဖြစ်တော်လေခြင်းကိရဖြစ်တော်နိဗ္ဗာန်ကိုနိဗ္ဗာန်ကိုမြတ်မောမြတ်မောသိရသည်ကိုသိရသည်ကိုဖြစ်ရပါလိုဤဖြစ်ရပါလိုဤရှင်မယရှင်မယဤကောင်းမှုဤကောင်းမှုကုသိုလ်ဤကုသိုလ်ဤဘောဘာကကိုဘောဘာကကိုတည့်ထင်ရှားတည့်ခဲ့ခြင်းရှားရှိကြကုန်သောရှိကြကုန်သောဤကေဘခင်ဤကေဘခင်ကျေးဇူးရှင်တို့အားလည်းကောင်းကျေးဇူးရှင်တို့အားလည်းကောင်းတည့်ထင်ရှားတည့်ခဲ့ခြင်းရှားမရှိကြသောမရှိကြသောဤကေဘခင်ဤကေဘခင်ကျေးဇူးရှင်တို့အားလည်းကောင်းကျေးဇူးရှင်တို့အားလည်းကောင်းဘုရားတမန်တော်အားလည်းကောင်းဘုရားတမန်တော်အားလည်းကောင်းသူမျိုးတို့အားလည်းကောင်းသူမျိုးတို့အားလည်းကောင်းသူမျိုးမတော်သောသူမျိုးမတော်သောဘုဟုတို့အားလည်းကောင်းဘုဟုတို့အားလည်းကောင်းယေယေတနည်းယေယေတနည်းသိရှင်မင်းအားလည်းကောင်းသိရှင်မင်းအားလည်းကောင်းမတုတနည်းမတုတနည်းတရားမင်းအားလည်းကောင်းတရားမင်းအားလည်းကောင်းသုလောကဘာလသုလောကဘာလမင်းကြီးသမင်းကြီးဒီရောက်တို့အားလည်းကောင်းဒီရောက်တို့အားလည်းကောင်းယေယေတနည်းနယေ
Da-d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 a